မြန်မာဘာမာချက်ကတော့ကောင်းတဲ့ထဲမှာရှိတယ်ပါရှိတယ်ပေါ့နော်ကပအကောင်းဆုံးထဲမှာပါပါတယ်နံပါတ်ကတော့ဒီလောက်မှာတော့ရှိပါတယ်ပေါ့နော်မင်္ဂလာပါညီကိုများပေါ့နော်ညီကိုများကိုဒီနေ့မှာကျွန်တော်ကတော့ဒီဘာမာချက်တွေပေါ့နော်နံပါတ်ဘယ်လောက်ရှိလဲဆိုတာကိုဒီထဲမှာကျွန်တော်သုံးတက်ဝါပေးမှာပဲဖြစ်ပါတယ်ပေါ့နော်ခုတုံးတက်ဝါပေးတဲ့အခါမှာတော့ပမာချက်မျိုးဒီပမာနိုင်ငံကချက်မျိုးစစ်စစ်နဲ့ပေါ့နော်ချက်မျိုးစစ်စစ်နဲ့ဒီတခြားနိုင်ငံမှာရှိနေတဲ့ချက်မျိုးတွေကိုကျွန်တော်ကတုံးတက်ဝါပေးมาပဲဖြစ်ပါတယ်ပေါ့နော်။ဘာကြောင့်ဒီလိုတုံးတက်ဝါပေးရလဲဆိုတော့ကျွန်တယောက်နဲ့တယောက်အမြင်ချင်းတော့တူမှာပေါ့နော်။ဒါပေမဲ့ကျွန်တော်နဲ့အမြင်မတူခဲ့ရင်တော့ပေါ့နော်ကျွန်တော်နဲ့အမြင်မတူခဲ့လို့ရှိရင်ခွင့်လုပ်ပေးပါပါဖြစ်ဆိုတော့လူနဲ့တယောက်တယောက်အမြင်ချင်းမတူကြလို့ပါပဲပေါ့နော်။အရင်ဆုံးကတော့ကျွန်တော်လက်ရှိမှာတော့လူတွေထိုင်းကလူတွေတော်တော်များဒီထိုင်ဝမ်နဲ့ပမာနဲ့ကိုဖောက်လေးရှိတယ်နောက်ပြီးရင်ဗီယက်နမ်နဲ့ဖောက်လေးရှိတယ်အခုနောက်ပိုင်းမှာကတော့ဘရာဇီးနဲ့ကိုဖောက်လေးရှိတယ်အခုကျွန်တော်တွေ့မြင်ရမှာပဲဖြစ်ပါတယ်ဒါပေမဲ့ဘရာဇီးနဲ့ဖောက်ပြီးတော့နာမည်ကြီးလာတဲ့ကြက်တော့ကျွန်တော်မမြင်ဘူးနေပါဘူးပေါ့နော်လက်ရှိမှာတော့ဒီထိုင်ဝမ်နဲ့ဖောက်တဲ့ကြက်တော်တော်များကိုမြင်ဘူးတယ်ကောင်းတယ်ပြီးရင်ဗီယက်နမ်နဲ့ဖောက်တဲ့ကြက်တော်တော်များကိုမြင်ဘူးတယ်ကောင်းတာပေါ့နော်ထိုင်ဝမ်ကိုကြတော့တော့နံပါတ်1လောက်တော့ပြောလို့ရမယ်ပြီးရင်ဘီယက်နမ်ကိုနံပါတ်2ကျွန်တော်ထားပေးလိုက်မယ်နောက်ပြီးရင်အင်းကျန်တဲ့ဥစ္စာကြတော့ကျွန်တော်အတိအကျမသိဘူးပေါ့နော်ဘာဖြစ်ဆိုဒီဘရာဇီးနဲ့ကျွန်တော်မမြင်ဘူးနေဟုတ်ကောင်းတဲ့ချက်ဆိုလို့ပေါ့နော်ဘရာဇီးကနှေးတယ်နှေးတယ်ချက်ကနှေးမယ်ဘရာဇီးကနှေးမယ်ပြီးရင်ချက်ကတအားခံနာမှုများတော့ပေါ့နော်ဒါပေမဲ့ချက်ကတော့အကုန်တော့ထွားမှာပေါ့နော်ဒါလေးတခုတော့ကျွန်တော်သိတယ်ဒါပေမဲ့ကောင်းလားမကောင်းလားဆိုတော့ကျွန်တော်အခုလောစင်မှာတော့ပြောလို့မရနေဘူးပေါ့နော်နောက်တစ်ခုကတော့ဗမာကျက်စစ်စစ်တွေနဲ့ထိုင်းနိုင်ငံကိုနဲ့ဗမာကျက်တွေနဲ့ပရာပူကောင်းလဲထိုင်းရကျက်တွေနဲ့ဗမာကျက်တွေနဲ့ပရာပူကောင်းလဲပေါ့နော်နောက်ပြီးတော့ဒီဗီယက်နမ်ကျက်တွေနဲ့ဗမာကျက်နဲ့ပရာပူကောင်းလဲဆိုတာကိုကျွန်တော်ဒီနေ့မှာဗီဒီယိုလေးမှာသုံးသပ်ပါပြီပေါ့နော်နံပါတ်1ကတော့ကဘာပေါ်မှာအကောင်းဆုံးလို့ကျက်ကိုပြောမယ်ဆိုရင်ကျွန်တော်အနေနဲ့ရွေးရမှာလက်ရှိထိုင်းကိုရွေးရမှာဖြစ်ပါတယ်။ဘာကြောင့်အဲ့လိုပြောရလဲဆိုတော့ထိုင်းရဲ့နီးစတဲ့နဲ့မျိုးဖောက်ပုံနီးတွေဟာတော်တော်လေးကိုကောင်းတယ်ပေါ့နော်ပေါ့နော်တော်တော်လေးကိုကောင်းတယ်တော်တော်လေးကိုလည်းကြက်ကရှေ့ကိုပြေးနေတာကိုကျွန်တော်တွေ့မြင်ရမယ်။ဘာကြောင့်လဲသူတို့ပြောလဲဆိုတော့အရင်တော့ကထိုင်းနေပမာပြားကြက်ဝယ်တယ်ပေါ့နော်ညီကတို့ကြားမိမှာပေါ့ဈေးကြီးကြီးပြီးတော့ဝယ်တာတွေပြောတယ်ပေါ့နော်။ခုနောက်ပိုင်းမှာအဲ့လိုဝယ်တာတိတ်မပြီးတော့မတွေ့ရတော့ပေါ့နော်။ဝယ်ရင်လည်းနဲဝါတာပေါ့။ဘာဖြစ်လို့အဲ့လိုနဲဝါလဲပေါ့နော်။ပမာတွေတက်တော့ထိုင်းနေမတူဘူးမျိုးဖိုးတာမျိုးထိုးတဲ့ခါမှာသူတို့ကတော့ရှေ့ကအတိုင်းပဲပေါ့နော်။ဒီပုံစံအတိုင်းကိုထိုးလာတယ်ပေါ့နော်ထိုင်းကကြတော့သူကအပြိုင်ဆိုင်ပေါ့နော်ငွေကြေးအရာလဲသူတို့တတ်နိုင်တယ်သူတို့နိုင်ငံကလည်းခွင့်ပြုချက်တွေအရာပေါ့နော်သူတို့ကအပြိုင်ဆိုင်မျိုးဖောက်ကြတယ်ပေါ့နော်ဥပမာဗီယက်နမ်အနေနဲ့သူတို့အရင်ဆုံးဖောက်တယ်ပြီးရင်ထိုင်ဝမ်နေအဲ့လိုပေါ့ရှင်းလို့မရတဲ့ပြဿနာတွေပေါ့နော်ဘရာဇီးတွေနဲ့သူတို့ဖောက်တာကိုတွေ့မြင်ရတာပေါ့နော်ဆိုတော့သူတို့ချက်ကရှေ့ပြီးတဲ့အယိုးစစ်ကစကောင်းတယ်ခံနိုင်ရအရာလဲတို့ဘဝနိုင်ငံချက်တွေတောက်ပူကောင်းတာပေါ့နော်ဘလိုမျိုးခံနိုင်ရကောင်းလဲလို့ပြောမယ်ဆိုရင်ပေါ့နော်ဒီသူတို့ဗမာကျက်နဲ့ဒီထိုင်ဝမ်နေနဲ့သူတို့ဆက်လိုက်ဆိုတော့ထိုင်ဝမ်ကျက်ကတော်တော်လေးကိုခံနိုင်ရကောင်းတာပေါ့နော်နောက်ပြီးတော့လမ်းကလည်းကောင်းတယ်ထိုင်ဝမ်ကတော့မကူမျိုးများတယ်မကူသွေးများတာပေါ့နော်ဒါကြောင့်မလို့ထိုင်ဝမ်ကျက်ကကောင်းတယ်ဒီထိုင်ကဗမာကျက်အစွမ်းစားရှိတယ်ဗမာကျက်အဆက်တင်နဲ့ဖောက်လိုက်တဲ့အခါမှာကျက်ကောင်းတွေကိုထွက်လာတာပေါ့နော်ဒါကြောင့်မလို့ထိုင်ကျက်တဲ့ဒီတိုင်းပဲပေါ့နော်ထိုင်ကျက်ကိုပြောမယ်ဆိုလဲထိုင်ကျက်ဒီဥပမာကျက်ဆက်မပြောတော့ထိုင်းကျက်ပဲယူလိုက်တော့မှာပေါ့နော်ထိုင်းကျက်ကောင်းနေတော်တော်များပေါ်တာပေါ့နော်ဥဆက်ထားတဲ့ပမာကျက်တွေတောင်ထိုင်းကျက်ကိုရှောင်းတာများတယ်ဗာကြောက်လို့ရဆိုတော့ထိုင်းကျက်နောက်ဖောက်တဲ့ကျက်တွေတော်တော်လေးကိုကောင်းတယ်အတိုးဖိအကြမ်းဘယ်သူကဗာပဲပြပြမကောင်းဘူးပြပြကျွန်တော်အမြင်ကတော့ကောင်းတယ်ကောင်းတဲ့ဟာကိုကောင်းတယ်လို့ကျွန်တော်လက်ခံရမှာပဲဖြစ်ပါတယ်ဒုတိယကတော့ပထမကကျွန်တော်ထိုင်းကိုကျွန်တော်နံပါတ်1ပေးလိုက်မယ်ဒုတိယအနေနဲ့ကတော့ဗီယက်နမ်ကိုကျွန်တော်နံပါတ်2ပေးมาဖြစ်ပါတယ်ဗီယက်နမ်ကကျက်လောကကတော့ပြောမယ်ဆိုရင်ကိုနိုင်ငံနဲ့ဆိုင်ရင်တော့တာတာပေါ့နော်။ဘာကြောက်တာလဲဆိုတော့သူတို့နိုင်ငံရဲ့ဒီတိုင်းပဲပေါ့နော်။သူတို့နိုင်ငံရဲ့ကျက်တွေကလည်းပေါင်းစုံရှိတယ်၊လမ်းပေါင်းစုံရှိတယ်ပေါ့နော်။ဗီယက်နမ်ကျက်တွေကလမ်းပေါင်းစုံရှိတယ်အဲ့ဒီလေပြောင်တွေကဝိုင်းဘတ်လည်းရှိတယ်၊အမိုက်လည်းရှိတယ်၊အတိုးမှွေလည်းရှိတယ်ပေါ့နော်။ကြောထုလည်းရှိတယ်။သူတို့ကတော့နီးစနစ်ကြကြနဲ့နီးလန်းကြကြကိုဖောက်တာတာကျွန်တော်တွေ့မြင်ရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ဗီယက်နမ်ကိုနံပါတ်1ပေးတာဖြစ်ပါတယ်ပေါ့နော်။နံပါတ်3ကတော့ကျွန်တော်ပမာပြည်ရမြန်မာနိုင်ငံတွေကိုပေးပါပဲဖြစ်ပါတယ်ပေါ့နော်ဥပမာကျွန်တော်ကိုပြောမယ်ဆိုရင်ပြီးရင်
ဒီဘီယနန်ကျက်ဘီယနန်ကျက် sorry ဒီပလာစီကျက်တုံနဲ့ဗမာကျက်နဲ့ဗလာယူမယ်ဆိုရင်ပလာဒီဗမာကျက်ကိုဝယ်ပြီးတော့ကိုကဝယ်ပြီးတော့ရှေ့ဒီထက်ကောင်းအောင်မြင့်တင်အောင်လုပ်ပေးရတယ်ဒီပလာစီတို့ကျတော့နာမည်ကြီးတဲ့ကျက်တွေမမြင်ဘူးလေဗမာကျက်တွေကတော့နာမည်ကြီးတဲ့ကျက်တွေများတာပေါ့နော်ဘာကြောက်ပြောလဲဆိုတော့ तू ကတော့ဒလိချင်းกว่าပေါ့နော်ဒီတိုင်းနိုင်ငံကကျတော့ तू ကသူတိုက်ပုံနဲ့ဆိုရင်တော့သူตาတယ်ပမာကြက်ထက်ကိုตาတယ်သူနိုင်ငံကကြက်ပမာပြီးတွိုင်းရင်တော့ပမာပြီးကကြက်ကိုမနိုင်လားမနိုင်ဘူးလားဆိုတော့ကျွန်တော်ပြောလို့မရဘူးနော်အတိအကျပြောလို့မရဘူးဒါပေမဲ့ကျွန်တော်ပို့လိုက်တဲ့ကြက်တွေကတော့နိုင်တာကိုကျွန်တော်တွေ့မြင်ရတယ်ဒါကြောင့်မို့လို့ကျွန်တော်ပြောတာပေါ့နော်သူတို့ပြတဲ့အကြံကြောက်ဟိုပါနော်ဘာကြောင့်သူတို့နံပါတ်1ထိုင်းကိုပေးလဲဆိုတော့ထိုင်းကလမ်းဆုံတယ်ဗီယက်နမ်နဲ့ဒီတိုင်းပဲလမ်းဆုံတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်နာမည်ကြီးတဲ့ဘတ်တန်းချီကြက်တွေကလည်းထိုင်းနိုင်ငံမှာပဲစုစည်းနေတယ်ကြီးမများပွဲတွေကလည်းထိုင်းနိုင်ငံမှာပဲဖြစ်တဲ့အတွက်ကြောင့်မလို့ဟိုဒါကြောင့်မလို့သူ့ကိုကပားစည်းကြီးဆုံးနေရာမှာထားတယ်။ဘာဖြစ်လို့ဆိုတော့ကျွန်တော်ဘတ်ဆောင်ကြည့်ရမယ်ပေါ့နော်။အဓိကဘတ်ဂျက်နောက်ပြီးတော့လူတွေရဲ့စိတ်ဝင်စားမှုကအစုံလုံးကြည့်ရပေါ့နော်။ဖိလစ်ပိုင်တို့လာအိုတို့ကတော့လူစိတ်ဝင်စားမှုရှိလားဆိုရင်သူ့နိုင်ငံအနေထားနဲ့တူရှိတာပေါ့နော်။ဒါပေမဲ့ဝိုင်းနေနဲ့ကြေးနေတဲ့ဆိုင်တော့ပမာကျက်ပမာနိုင်ငံထားကိုသူကနည်းနည်းပို့တာမယ်ပေါ့နော်ဒါပေမဲ့သူကအကောင်းဆုံးကျက်မျိုးဆိုတာတော့သူ့မှာသူတို့နိုင်ငံမှာတော့မရှိဘူးရှိတာဆိုလို့ထိုင်းရှိမယ်ဗီယက်နမ်ရှိမယ်ပမာနိုင်ငံရှိမှာပေါ့နော်ဒီအာဆီယံနဲ့အရှပါမှာဆိုရင်အကောင်းဆုံးကျက်တွေရှိတဲ့နေရာဒီ၃နိုင်ငံပေါ့နော်အကောင်းဆုံးကျက်တွေရှိတဲ့နေရာဒီ၃နိုင်ငံဒါကြောင့်မို့လို့ကျွန်တော်ထိုင်းကိုနံပါတ်1နဲ့ယူရတယ်ဗီယက်နမ်ကိုနံပါတ်2ထားတယ်ပေါ့နော်ပမာကိုကျွန်တော်နံပါတ်3နေရာမှာထားတာပေါ့နော်ဆိုတော့ဒီနေ့ကိုဒီဗီဒီယိုလေးတော့လည်းနာခွင့်ပြုပါပါတော့ကျွန်တော်တငယ်ချင်းတွေရဲ့အမြင်ကိုကျွန်တော်ခွင့်မအောင်မှရေးလာလို့ရတယ်ဒါကတော့ကျွန်တော်အမြင်ဖြစ်ပါတယ်ညီကိုတို့ဘယ်လိုမြင်လဲပေါ့နော်မြင်တဲ့အတိုင်းကိုကျွန်တော်ခွင့်မအောင်မှရေးသွားလို့ရပါတယ်ပေါ့နော်ကျေးဇူးတင်ပါတယ်မင်္ဂလာပါ